အားလုံးပဲမင်္ဂလာပါ Rooted English with Miranda Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကတော့ Miranda ပါအင်္ဂလိပ်စာအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဗဟုသုတလေးတွေကိုချစ်ချစ်မြင့်မြင့်နဲ့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ကျွန်မကဒီနေ့မှာတော့ CH တန်3တန်နဲ့ပတ်သက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ဒီစာကြောင်းလေးကိုနားထောင်ကြည့်လိုက်ပါအောင်နော် The chef checked the school menu carefully ဒီစာကြောင်းလေးမှာဆိုရင် chef checked school စတာတွေက CH နဲ့ပေါင်းထားတာပါဒါပေမဲ့အတန်ထက်တွေကတော့တူညီမနေပါဘူးเนาะဟုတ်ပါတယ် CH မှာအတန်3တန်ရှိပါတယ်ဒါတွေကတော့ sh k ch စတဲ့အတန်တွေပဲဖြစ်ပါတယ်ရှင်မရဏကဒီဗီဒီယိုလေးမှာအရေးအကြီးဆုံးဖြစ်တဲ့ဘယ်နေရာဘယ်စကားလုံးလေးတွေမှာဆိုရင် CH ရဲ့ဘယ်အတန်လေးတွေကိုထွက်တင်နေဆိုတာကိုပါပြည့်ပြည့်စုံစုံမျှဝေပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုဆုံးထိကြည့်သွားပေးပါဦးเนาะပထမဦးဆုံးအနေနဲ့ကျမတို့ CH ကိုမြင်တာနဲ့ကျမတို့အားလုံးသိနေတဲ့ချဆိုတဲ့အတန်လေးနဲ့စပြီးတော့မိတ်ဆက်ပေးခြင်းပါတယ် CH ကိုမြင်လိုက်ရင်ဒီအတန်လေးကိုလူတိုင်းသိပါတယ်เนาะအဲ့တော့ CH ကိုဆိုတဲ့အတန်ထွက်စေတဲ့စကားလုံးလေးတွေကိုကျမကအရင်ဆုံးမိတ်ဆက်ပေးပါမယ် child teacher lunch beach cheese တစ်ခါလာပြန်ပြောပြပါမယ်နော် child teacher lunch beach cheese ဒီစကားလုံးလေးတွေမှာ CH အတန်ကဆိုတဲ့အတန်မှာဒါဆိုရင်ဘယ်လိုစကားလုံးလေးတွေမှာ CH ကိုဆိုတဲ့အတန်ထွက်လဲဆိုရင်တော့မူရင်းအင်္ဂလိပ်စကားလုံးလေးတွေမှာ CH ကိုတွေ့ခဲ့တယ်ဆိုရင်ဆိုတဲ့အတန်ကိုထွက်ပေးရမှာဖြစ်ပါတယ်ဒီဟာတော့ကျမတို့စကားလုံးတစ်လုံးကိုတွေးလိုက်တယ်နဲ့ဒါကမူရင်းအင်္ဂလိပ်စကားဟုတ်လားမဟုတ်ဘူးလားဆိုတာဘလို့မသိနိုင်ဘူးပေါ့နော်အဲ့တော့ဘလို့စကားလုံးလေးတွေလို့ကျမတို့အလွယ်မှတ်လို့ရမလဲဆိုရင်တော့နေ့စဉ်သုံးဝေါ်ဟာရတွေတာမန်စကားလုံးလေးတွေပေါ့ဒီလိုစကားလုံးလေးတွေမှာ CH ကိုတွေးခဲ့တယ်ဆိုလို့ရှိရင်တော့ကျမတို့ကဆိုတဲ့အတန်လေးကိုထွက်ပေးရမှာဖြစ်ပါတယ်ဒုတိယတစ်ခုကတော့ဆိုတဲ့အတန်မှာဟုတ်ပါတယ် CH ကိုလို့လည်းအတန်ထွက်ပါတယ်เนาะအဲ့တော့ဘလို့စကားလုံးလေးတွေလဲဆိုတာကိုဥပမာလေးတွေကြည့်ကြည့်မယ်เนาะchemistry chorus school stomach နောက်တစ်ခါလောက်ပြန်ပြီးတော့မှပြောကြည့်ပါမယ် chemistry chorus school stomach ဒီတော့ဘယ်ချိန်မှာကျမတို့ကဒီစကားလုံး CH ကိုပေါ့နော်ဆိုတဲ့အတန်လေးထွက်တယ်လေပေါ့ဆိုတော့Greek ဘာသာစကားကနေပြီးမှဆင်းသက်လာတဲ့စကားလုံးလေးတွေဆိုလို့ရှိရင်เนาะကျမတို့ကဆိုတဲ့အတန်လေးကိုထွက်ပေးရတာဖြစ်ပါတယ်ဒါတော့ခုနပြောသလိုပဲဘယ်စကားလုံးတစ်ခုတွေ့လိုက်တဲ့နဲ့ဒါကြီးရဲ့ Greek ဘာသာစကားကနေဆင်းသက်လာတာဟုတ်လားမဟုတ်ဘူးလားဆိုတာကျမတို့ကမသိနိုင်ဘူးအဲ့တော့ဘလို့စကားလုံးလေးတွေလို့အလွယ်မှတ်လို့ရမလဲဆိုလို့ရှိရင်တော့စေပညာဆိုင်ရာဝေါ်ဟာရတွေပညာရေးဆိုင်ရာဝေါ်ဟာရတွေသိပ္ပံပညာနဲ့ဆိုင်တဲ့ဝေါ်ဟာရတွေဒီလိုမျိုးစကားလုံးတွေမှာဒီလိုဝေါ်ဟာရတွေမှာ CH ကိုတွေ့ခဲ့တယ်ဆိုလို့ရှိရင်ကျမတို့ကဆိုတဲ့အတန်လေးကိုထွက်ပေးရမှာဖြစ်ပါတယ်ရှင်တတိယတစ်ခုကတော့ဆိုတဲ့အတန်ဖြစ်ပါတယ်C နဲ့ H နဲ့ပေါင်းလိုက်ပြီးတော့မှဆိုတဲ့အတန်လေးထွက်တယ်ဆိုရင်တော့နည်းနည်းလေးတော့ထူးဆန်းနေပါလိမ့်မယ်ဒါပေမဲ့ဒါအမှန်ပါပဲလို့ထွက်ပါတယ်ဒါဆိုရင်ဘယ်စကားလုံးလေးတွေမှာအတန်လေးထွက်လဲဆိုတာကိုလေ့လာကြည့်ပါမယ် shake champagne machine chef အဲ့ဒါခါလောက်ထပ်ပြီးတော့လေ့လာကြည့်ရအောင် shake champagne machine chefဒီစကားလုံးလေးတွေမှာ CH ရဲ့အတန်ကဆိုတဲ့အတန်ထွက်တာပါဒါဆိုရင်ဘယ်လိုစကားလုံးတွေကကျမတို့ CH ကိုထွက်လဲပေါ့နော်ဆိုလို့ရှိရင်တော့ပြင်သစ်ဘာသာစကားကနေပြီးမှမွေးစားထားတဲ့စကားလုံးတွေကိုဆိုလို့ရှိရင်ကျမတို့ကဆိုတဲ့အတန်ထွက်ရပါတယ်ခုနလိုပဲဆိုတဲ့အတန်ကိုဘယ်လိုစကားလုံးလဲဆိုတာအလွယ်မှတ်လို့ရတဲ့နည်းလေးကိုလည်းဆက်ပြီးတော့ share ပေးပါမယ်အဲ့တော့ကျမတို့ကluxury ဆိုင်ရာဝေါ်ဟာရတွေနောက်ထပ်တစ်ခုကတော့အစားအသောက်နဲ့ပတ်သက်တာတွေ fashion နဲ့ပတ်သက်တာတွေဒီလိုမျိုးဝေါ်ဟာရတွေမှာ CH ကိုတွေ့ခဲ့တယ်ဆိုလို့ရှိရင်တော့ဆိုတဲ့အတန်လေးကိုထွက်ပေးရမှာဖြစ်ပါတယ်ရှင်ကဲအခုဆိုရင်တော့ CH ကိုအတန်3တန်ထွက်တယ်ဆိုပြီးတော့အတန်3မျိုးရှိတယ်ဆိုတာကိုတော့သိသွားလောက်ပြီလို့မျှော်လင့်ပါတယ်ဒါအပြင်ဘယ်စကားလုံးလေးတွေမှာလဲ CH ကိုဘယ်အတန်ထွက်ရမယ်ဆိုတာကိုလည်းမျှဝေပေးပြီးသွားပြီပေါ့နော်အခုတော့အမှားများတတ်တဲ့ CH အတန်လေးတွေကိုကျမကဆက်ပြီးတော့မှမျှဝေပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကတော့ machine Chevrolet
Chevrolet ကျမတို့ဒီမှာဆိုလို့ရှိရင် Chevrolet လို့ထွက်တာများကြပါတယ်တကယ်တော့အတန်ထွက်အမှန်က Chevrolet ဖြစ်ပါတယ်ရှင် Chevrolet crochet မဟုတ်ပါဘူး crochet လို့ထွက်ရပါတယ်နောက်ထပ်တစ်ခုကတော့စဖို့မူပါဒါကိုလည်း chef လို့အတန်ထွက်မှားတတ်ကြတာလေးရှိပါတယ် CHEF ကို chef နောက်တစ်ခုကတော့ကျမတို့အရန်ပဲအသုံးများတယ်ဒါပေမဲ့ငငယ်လေးကနေသင်လာခဲ့ပြီးသုံးလာခဲ့ပေမဲ့မှားနေတဲ့စကားလုံးလေးတစ်ခုလည်းရှိပါတယ်ဒါကတော့ stomach ပါ stomach မဟုတ်ပါဘူး stomach ache ဆိုကျမတို့နာကျင်ကြိုက်ခဲတာကိုလည်း ache လို့ပြောတယ်ပေါ့ဆိုတော့ stomach ache ဒီလိုပဲကျမတို့ခေါင်းကြိုက်တယ်နောက်တစ်ခုကသွားကြိုက်တယ်ဆိုလို့ရှိရင်လည်း headache toothache ဒီလိုမျိုးလေးတွေအတန်ထွက်ပေးရမှာဖြစ်ပါတယ်ရှင်အားလုံးပဲဒီဗီဒီယိုလေးကိုနှစ်သက်ကြမယ်လို့မျှော်လင့်ပါတယ်အင်္ဂလိပ်စာအင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဗဟုသုတလေးတွေကိုအမြဲတမ်းမျှဝေပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel လေးကိုလည်း subscribe လုပ်ပေးခဲ့ကြပါအောင်နော်ဒီဗီဒီယိုလေးကိုနှစ်သက်တဲ့ဆိုရင်လည်း like လေးပေးခဲ့ကြပါအောင်ရှင် Stay rooted and keep learning bye bye